Minglavashin, DPPU Tanjaya Nationality, not so young, Rindigo, Susie, and Sappy Varomation. Kale PDF, dying those can go, second cigar, they will be, sit up and clay say, Yajalin, Yago, Pansy Tower. Claim your net, dream has second cigar, Lena Jirene, Satai, Tekanipi, Tapa in our Toya Wunting, a told you, Jampanidelo, Clay PDF down with she to Diaga, Piovare. Idringo to Tachama, Pepo Tawarishim. Second cigar, Clay PDF Day and Tom Sakango, Nova Masacha Nemana by my way out cinema, Sita da Mingli say on the Eljali Neago Panzi Torello, Clay PDF down Shiduga Dipubare. Nova Masacha in Nana Wujin Laga, Kalimune Duma, Second cigar, Lana Jirin as a type to Kabi, Jampakebare. November 2nd ni mana by Maro Clay PDF ကစစ်သားတွေကိုပြန်ဝိုင်းပြီးဖမ်းဆီးခံရသူတွေပြန်လုံးမြောက်ဖို့ကြိုးစားနေတယ်လို့ Clay PDF တာဝန်ရှိသူကပြောပါတယ်။ Clay မြို့နယ်အတွင်းမှာစစ်သားအင်အား300နီးပါးကိုစစ်ကြောင်း4ခုခွဲပြီးစစ်ကောင်စီကထိုးစစ်ဆင်နေတာဖြစ်ပါတယ်။ Clay PDF ကတော့ CNDF အပါအဝင်ဒေသတွင်း PDF တွေနဲ့ပူးပေါင်းပြီးစစ်ကောင်စီကိုပြန်လည်တိုက်ခိုက်နေတာဖြစ်ပါတယ်။ သူတို့လည်းကျွန်တော်တို့ဝိုင်းထားတယ်ပြီးတော့သူတို့ကလည်းကျွန်တော်တို့ဒီထွက်ပေါက်မရှိအောင်အကုန်လုံးတော့ပတ်ပြီးမှသူတို့လည်းလုပ်နေတယ်လောလောဆယ်ချင်းနေရသူတို့ဖက်ကလည်းထီရောထိခိုက်တယ်ဒါပေမဲ့ကျွန်တော်တို့ဒီချာဟိုလုံးလို့မရသေးဘူးအတီးပြုတ်လို့မရသေးဘူးကျွန်တော်တို့ဖက်ကတော့ဒီစခန်းမှာဝိုင်းခံတိုင်းခွာလို့ခဲလုံးကတော့အန်တီအဖန်စီလေးရရှိရဗျတဖြည်းဖြည်းနဲ့တော့ချိန်ကပ်နေတယ်သူကထိတွေ့မှုတော့ဖြစ်နေတယ်ဗျလောလောဆယ်လေးစစ်ကောင်စီကကလေးမြို့နယ်အတွင်းစစ်ကူပေးဖို့စစ်ကား2စီးကိုစေလွှတ်ခဲ့ပေမဲ့နိုဝင်ဘာ16ရက်နေ့ညနေပိုင်းကမြို့လနဲ့အင်တိုင်းကုန်းကြားမှာဒေသတွင်း PDF တွေကမိုင်းခွဲတိုက်ခိုက်တာကြောင့်နောက်ပြန်လှည့်သွားတယ်လို့သိရပါတယ်။နိုဝင်ဘာ14ရက်နေ့ညနေ9:00နာရီဝန်းကျင်ကကလေးမြို့တာဟန်ရက်ကွက်ဗိုလ်ချုပ်လက်မကြီးဝက်စလီဆေးရုံလမ်းတောင်မှာကင်းဆောင်နေတဲ့စစ်သားတွေကိုကလေး PDF က
လက်ပစ်ပုံနဲ့ပစ်ခတ်တိုက်ခတ်ခဲ့ပြီးစစ်သားတအုပ်တေဆုံးခဲ့ပါတယ်။ကလေးကံကိုလမ်းတစ်လျှောက်ဖြစ်ပေါ်လာနိုင်တဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေအတွက်ရောဒေသပြည်သူ့ကာကွယ်ရေးတပ် YDF ကလည်းကြိုတင်ပြင်ဆင်မှုတွေဆောင်ရွက်နေပါတယ်။ကျွန်တော်တို့မြောက်ပိုင်းအဖွဲ့နဲ့သူတို့အခုအစီအစဉ်တွေပူးပေါင်းပြီးကြမှာဆောင်ရွက်နေကြပါတယ်ဗျ။အင်းအားကသူတို့ကတော့အင်းအားကအလုံးအင်းနဲ့ကိုသုံးနေပါတယ်ဟိုဟာကလေးဘက်ကတော့လေဒီအကြောင်းရင်းကတော့ဒါကျွန်တော်တို့ဒီသူတို့ရဲ့အစိုးရလေးလုံးကျွန်တော်တို့2လ3လအတွင်းကို PDF တွေကိုအမြင့်ဖြတ်မဲ့ဆိုတဲ့ပုံစံမျိုးနဲ့သူတို့ထိုးစစ်ဝင်နေတဲ့သဘောရှိပါတယ်။စကိုင်းတိုင်းပလဲမြို့မှာလည်းစစ်ကောင်စီကအင်အားလွန်ကျွံသုံးပြီးနေမြေထိန်းချုပ်ဖို့ကြိုးစားနေပါတယ်။ပလဲ PDF ကတော့အင်အားမမျှသေးချိန်မှာထိတွေ့မှုတွေကိုရှောင်ရှားပြီးတခြားဒေသတွေကိုစစ်ကူပေးမယ်လို့ဆိုပါတယ်။စစ်ကောင်စီကချင်းပြည်နယ်ထန်တလန်ဟာခါမင်းတပ်မတူပီမြို့တွေကိုထိုးစစ်ဆင်ပြီးနောက်ပိုင်းနိုဝင်ဘာလဆန်းပိုင်းကစပြီးစကိုင်းတိုင်းကမြို့နယ်တွေကိုဖိအားပေးလာတာဖြစ်ပါတယ်။မင်းတပ်မြို့ကစစ်အင်အားတွေကိုလည်းပြန်လည်ခေါ်ယူနေပြီးစကိုင်းတိုင်းကိုထိန်းချုပ်ဖို့ကြိုးစားနေပါတယ်။စကိုင်းတိုင်းအတွင်းကဖုန်းနဲ့အင်တာနက်လိုင်းတွေကိုလည်းစစ်ကောင်စီကဖျက်တောက်ပြီးတည်င်းအမှောင်ချထားပါတယ်။ကျွန်တော်တုတ္တချမ်းသာပါအမေရိကန်နိုင်ငံခြေဆိုင်ချင်း TV International Media ကရွေးချယ်ချင်းမြင့်တဲ့2021ခုနှစ်ချင်းသူရဲကောင်းစုကိုချင်းပြည်ကာကွယ်ရေးတပ်ဖွဲ့တွေကရရှိသွားပါတယ်။ချင်းပြည်ကာကွယ်ရေးတပ်တွေဟာမတရားစစ်အာဏာသိမ်းမှုကိုတွန်းလှန်ရမှာခြေတံကနေတိုက်ပွဲဝင်နေကြတဲ့သူရဲကောင်းတွေဖြစ်ပြီးလက်ရှိချိန်ထိရိုးရာတူမီတနက်တွေနဲ့ဒေသတွင်းပြည်သူတွေကိုကာကွယ်စောင့်ရှောက်ပေးနေကြသူတွေဖြစ်ပါတယ်။ရှစ်ကြိမ်မြောက်အနေနဲ့ကျင်းပတဲ့ချင်း TV International Media ရဲ့ဒီခန်းသားမှာတော့တာပေဂီတပကြီးပရိဒစတဲ့စုမျိုးစား17မျိုးပေးအပ်ချီးမြှင့်ခဲ့တာဖြစ်ပါတယ်။အခုနှစ်ရဲ့ချင်း TV တသက်တာအနုပညာရှင်စုကိုတော့ပကြီးဆရာလူရှိတောင်တန်းမိုးရင်သေးရာကိုရွေးချယ်ချီးမြှင့်ခဲ့ပါတယ်။ပကြီးဆရာလူရှိတောင်တန်းမိုးရင်သေးရာဟာအသက်80ရွယ်ရှိနေခဲ့ပြီဖြစ်ပြီးပကြီးနဲ့အသက်မွေးဝမ်းကြောင်းနဲ့ချင်းတိုင်းသားအနေစုထဲကတယောက်ဖြစ်ပါတယ်ရှင်။ဒီမြို့နယ်မဲရင်ကျေးရွာအုပ်စုတွင်းကကျေးရွာ၄ရွာကိုနိုဝင်ဘာလ16ရက်နေ့မနက်ခင်း7:00နာရီခွဲလောက်ကဝင်ရောက်ရှာဖွေဖျက်ဆီးတာတွေပြုလုပ်တာကြောင့်ကျေးရွာသားတွေနေအိမ်တွေကိုစွန့်ခွာပြီးပြေးလို့ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေစီကနေသိရပါတယ်။ကဏီမြို့ဘက်ကနေကျုံးရွာကိုအရင်ဝင်ပြီးဒေသခံအိမ်တွေထဲဝင်ကတက်တာတွေတော့ဖြက်ရှာဖွေတာတွေလုပ်ကြောင်းအဲ့ဒီနောက်ထမင်းချက်စားတဲ့ဆန်နဲ့စီကိုသူတို့လိုချင်တဲ့လောက်ယူကကျန်တဲ့အိမ်တွေကဆန်တဲ့စီတွေကိုမြေပြင်ပေါ်အကုန်ပစ်ကျဲသွန်ပစ်ထားခဲ့ကြောင်းမဲရင်ကျေးရွာထဲဝင်ရောက်ပြီးလဲဝင်နောက်ရှာဖွေတာတွေလုပ်ကြောင်းသူတို့ကတွေ့တဲ့သူအကုန်ဖမ်းဆီးပြီးလူသားတိုင်းအဖြစ်ပထမ3ကအဲ့ဒီလိုလူသားတိုင်းအဖြစ်သုံးပြီးတာနဲ့ခေါင်းတိတ်ပြီးတနက်နဲ့ပြစ်တက်ထားခဲ့တဲ့အရင်ဖြစ်စဉ်တွေလည်းရှိခဲ့တော့အကုန်ကြောက်ပြီးထွက်ပြေးရတာဖြစ်ကြောင်းကျွန်းရွာကအမျိုးသမီးတဦးကပြောပါတယ်မဲရင်အုပ်စုမှာမဲရင်ရွာမဲရင်မြောက်ရွာကျွန်းရွာစဖိုကြီးဆိုပြီးကျေးရွာ၄ရွာရှိကအဲ့ဒီကျေးရွာတွေဟာကဏီမြို့အထက်ဘက်နှစ်ဖက်လုံးလောက်ကွာဝေးကချင်းတွင်းမြစ်အနောက်ဘက်ကမ်းပေါ်မှာတည်ရှိတာလည်းဖြစ်ပါတယ်ရှင်မနေ့ညနေပိုင်းကစလင်းကြီးမြို့နယ်ထဲမှာစစ်ကား၄စီးကိုမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့ဒေသခံပျောက်ကြားတပ်ဖွဲ့ကဆိုပါတယ်စလင်းကြီးလေငေါက်လမ်းပေါ်မှာညနေ3 နာရီလောက်ကစစ်သားတွေစီးနင်းလိုက်ပါလာတဲ့ကားလေး၄စီးကိုမိုင်းခွဲခဲ့တာပါ၄ယောက်လေထဲမြောက်တက်သွားပြီးဒဏ်ရာရတာလည်းအများကြီးဖြစ်ကြောင်းဒေသခံပျောက်ကြားတပ်ဖွဲ့ဘက်ကထိခိုက်တာမရှိဘဲတခြားပျောက်ကြားတပ်ဖွဲ့တွေနဲ့ပူးပေါင်းလုပ်တာဖြစ်ကြောင်းစစ်စင်ရေးမှာပါဝင်တဲ့ One Star Task Force အဖွဲ့ဝင်တယောက်ကပြောပါတယ်။ဒါဟာနိုဝင်ဘာလ9 ရက်နေ့ကရေးမပင်မြို့နယ်တင်ကန်ရွာနားမှာစစ်ကောင်စီနဲ့တိုက်ပွဲအတွင်းပြည်သူ့ကာကွယ်ရေးတပ်မတော်သား3ယောက်သေဆုံးခဲ့တဲ့အပေါ်သွေးကြွေးတောင်းတာလို့လည်းသူတို့ကဆိုပါတယ်ရှင်။စစ်ကောင်စီတပ်ကိုစွန့်ခွာပြီးအာဏာဖီဆန် CDM ပြုလုပ်ကဘဲတနိုးနယ်မြေပြည်သူ့ကာကွယ်ရေးတပ်မတော်စီကို CDM စစ်သား15ဦးထပ်မံပူးပေါင်းလာတာကြောင့်ဆက်သွယ်ပူးပေါင်းလာကြတဲ့စစ်တီ30နီးပါးရှိပြီလို့သိရပါတယ်။ပြည်သူ့ဘက်ကိုပူးပေါင်းလာကြတဲ့ CDM စစ်သားတွေထဲမှာဗိုလ်အဆင့်တပ်ကြပ်အဆင့်ဒုတပ်ကြပ်အဆင့်နဲ့ရဲဘော်အဆင့်တွေပါဝင်တယ်လို့သိရပါတယ်။အခုတလောဘဲတနိုးတပ်မတော်ကိုဆက်သွယ်ပြီးပူးပေါင်းလာတဲ့သူတွေကအရင်ထက်စိတ်လာကပူးပေါင်းလာတဲ့သူတွေနဲ့သူတို့မိသားစုတွေလုံခြုံရေးအတွက်စီစဉ်ဆောင်ရွက်ပေးနေရလို့စစ်စင်ရေးတွေဆိုင်းငံ့ထားရကြောင်းဘဲတနိုးနယ်မြေပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်
ဖိတ်နိုးနေမြေပြည်သူ့ကာကွယ်ရေးတပ်မတော်စီကိုဆက်သွယ်ပူးပေါင်းလာကြတဲ့စစ်တီအရေးအတွက်ဟာလွန်ခဲ့တဲ့2လလောက်က15ရောက်ရှိပြီးအခုအောက်တိုဘာလကုန်ပိုင်းကနေနိုဝင်ဘာလ16ရက်နေ့အထိ15ရောက်ထပ်တိုးလာလို့စုစုပေါင်းအယောက်30ရှိပြီလို့သိရပါတယ်။နိုဝင်ဘာလ9ရက်နေ့ကလည်းတောင်တွင်းကြီးမြို့အခြေဆိုင်အမှတ်9စစ်အခြေခံလက်ကျင့်ရေးတပ်ကတပ်သားတွေစုပေါင်းပြီးဗိတ်နိုးနယ်မြေပြည်သူ့ကာကွယ်ရေးတပ်မတော်ထံကိုငွေကျပ်3သိန်းလှူဒန်းထားတယ်လို့လည်းသိရပါတယ်။စစ်စင်ရေးတွေဆင်နွှဲတော့မှဖြစ်လို့ပြည်သူရင်ခွင်ကိုခိုးလုံလိုကြတဲ့တပ်မတော်သားတွေအနေနဲ့လည်းဗိတ်နိုးပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့လွတ်မြောက်နေနေမှာလာရောက်ပူးပေါင်းကြဖို့ဖိတ်ခေါ်ထားတယ်လို့လည်းသိရပါတယ်ရှင်။မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ6လခွဲကျော်ကြာစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ1269ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးကျင်းသားများကူညီဆက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်။ဒီစစ်ဟာပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကနေနိုဝင်ဘာလ16ရက်နေ့အထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။ຫນွေဦးတော်လှန်ရေးကာလအတွင်းပြည်သူ1219ယောက်ဖမ်းဆီးခံခဲ့ရပြီး9322ယောက်ကတော့လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲက289ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ပြည်ထံကြခံရသူတွေထဲကအသက်18နှစ်အောက်ကလေး2ယောက်ပါဝင်16ယောက်ကတော့တေဒဏ်ချမှတ်ခံထားရတယ်လို့ဆိုပါတယ်။အမှုဖွင့်ခံထားရပြီးဖမ်းရန်ထုတ်ခံရတဲ့အတွက်တိတ်ရှောင်နေသူရေအတွက်ကတော့1954ယောက်ရှိနေပြီးတို့ထဲကမျက်ကွယ်သေးတဲ့ချမှတ်ခံထားရသူ39ယောက်ပါဝင်118ယောက်ဟာမျက်ကွယ်ပြစ်ဒဏ်ချမှတ်ခံထားရကသေဒဏ်ချမှတ်ခံထားရသူစုစုပေါင်း65ယောက်ရှိခဲ့ပြီးဖြစ်ပါတယ်ရှင်။မြို့သားညီညွတ်ရေးဆိုရ NUG ကຫນွေဦးတော်လှန်ရေးအထူးငွေတိုက်စာချုပ်တွေကိုလာမယ့်နိုဝင်ဘာ22ရက်မှာစတင်ထုတ်ဝေရောင်းချသွားမယ်လို့ထုတ်ပြန်ကြေညာထားပြီးအမေရိကန်ဒေါ်လာ100တန်ကနေစတင်ဝယ်ယူနိုင်မှာဖြစ်ပါတယ်။ NUG ဆိုရစီမံကိန်းဗန္ဒာရေးနဲ့ယင်းနှိမ့်မြှုပ်နှံမှုဝန်ကြီးဌာနဝန်ကြီးဦးတင်ထွန်းနိုင်ကလက်မှတ်ရေးထိုးထုတ်ပြန်လိုက်တဲ့အဆိုပါကြေညာချက်မှာတော့ငွေတိုက်စာချုပ်တွေကိုအမေရိကန်ဒေါ်လာ100 900 1000 9000တန်မျိုးစားလေးမျိုးနဲ့အတိုးမဲ့ထုတ်ဝေရောင်းချသွားမယ်လို့ဆိုပါတယ်။ငွေတိုက်စာချုပ်တွေရဲ့သက်တမ်းကိုတော့2နှစ်သတ်မှတ်ထားပြီးသက်တမ်းစေရောက်တဲ့အချိန်မတိုင်ခင်မှာတဆင့်ပြန်လည်လွှဲပြောင်းရောင်းချဝယ်ယူခွင့်ပြုမှာမဟုတ်ပဲသက်တမ်းစေပြီးနောက်မှသာသတ်မှတ်စီမင်းစည်းကမ်းတွေနဲ့အညီဆောင်ရွက်ပိုင်ခွင့်ရှိမှာဖြစ်ပါတယ်။သက်တမ်းစေရောက်လို့ပြန်လည်ရွေးနှုတ်တဲ့အခါမှာလည်းဝယ်ယူချိန်ကအသုံးပြုထားတဲ့နာမည်နဲ့သက်သေခံကပ်ပြားမှတ်တွေကိုမှန်ကန်ကိုက်ညီကြောင်းအထောက်ထားတင်ပြနိုင်သူကိုသာပြန်လည်ရွေးနှုတ်ခွင့်ပြုမယ်လို့ဆိုပါတယ်။အခုလိုထူးငွေတိုက်စာချုပ်တွေကိုတော်လှန်ရေးအစိုးရတရက်ကအတိုးမဲ့ထုတ်ဝေရောင်းချတာဟာကမ္ဘာ့သမိုင်းမှာတော့ပထမဆုံးကြိမ်ဖြစ်လာခဲ့ပြီး Federal Democracy စနစ်ကိုလိုလားတဲ့မြန်မာပြည်သူတွေကစစ်အာဏာရှင်ကိုအဆုံးစွန်ဆန့်ကျင်အာခံတော်လှန်ခဲ့တဲ့သမိုင်းမော်ကွန်းအဖြစ်ခမ်းနားစွာထင်ရှားကြံ့ရစ်ခဲ့မှာဖြစ်တယ်လို့ဆိုပါတယ်ရှင်။ဒီစိန်ထောင်ကနေလွတ်ငြိမ်းခွင့်နဲ့ပြန်လွတ်လာတဲ့အမေရိကန်သတင်းထောက်ဒန်နီဖန်စတာကမြန်မာနိုင်ငံမှာသတင်းသမားတွေအပြင်မတရားကျင်းပခံရသူတွေအများကြီးကြံနေသေးတဲ့အပေါ်အာရုံစိုက်ကြပါလို့ပြောပါတယ်။မာတူပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါအမေရိကန်သတင်းထောက်ဒန်နီဖန်စတာဟာအင်းစိန်ထောင်မှာ6လနီးပါးကြာနေရကနိုဝင်ဘာလ15ရက်ကလွတ်မြောက်ခဲ့ပြီးအမေရိကန်နိုင်ငံကိုပြန်ရောက်သတင်းစာရှင်းလင်းပွဲမှာအခုလိုပြောဆိုလိုက်တာပါ In Myanmar, just a lot of citizens, doctors, teachers that are in prison right now. And, you know, that's another point that everybody here is reiterating. This will be a... သတင်းတောက်တွေမကပဲမြန်မာပြည်နဲ့မှာပြည်သူလူထုတွေဆရာဝန်တွေကျောင်းဆရာတွေအများပြားအကျဉ်းချခံရပါတယ်။အဲ့ဒီအကျဉ်းချနေသူအလုံးပေါ်အာယုံစိုက်ပေးကြပါလို့ဒန်နီဖန်စတာကပြောသွားတာပါ။သူဟာလက်ရှိ Frontier မြန်မာမဂ္ဂဇင်းမှာလုပ်ကိုင်နေတာပါ။ဒါပေမဲ့မြန်မာနောင်သတင်းဌာနအင်္ဂလိပ်ပိုင်းစာရီးဖြစ်2020ခုနှစ်နှစ်လယ်အထိလုပ်ကိုင်ခဲ့ပူပါတယ်။သူ့ကိုစစ်ကောင်စီကနိုင်ငံတော်စူပူအောင်လှုံ့ဆော်မှုမတရားအသင်းဆက်သွယ်မှုလူမှုကြီးကြပ်ရေးဥပဒေတွေနဲ့ထောင်17နှစ်ချအပြီး3ရက်အကြာမှာပဲလွတ်ပေးလိုက်တာပါ။အလားတူထောင်ထဲမှာ9လခွဲနေခဲ့ရတဲ့ပြည်မြို့ခြေဆိုင် DVB သတင်းတော်ကိုမင်းညိုကတော့
သတင်းသမားတွေစာရေးဆရာတွေမကပဲမတရားဖမ်းဆီးထားသူအားလုံးလွတ်ပေးရမယ်လို့ပြောဆိုလိုက်ပါတယ်နိုင်ငံသတင်းတော့သူတို့ကဒီနိုင်ငံကအမေရိကန်နဲ့နိုင်ငံဆိုတဲ့နောက်ထပ် background တော့သူတို့ခုဝင်နေပြောရတယ်မရင်ဆိုင်နိုင်လို့ရှော့တယ်နဲ့ဝိတ်ရှော့တယ်နဲ့ပြုတ်ပြီးအများကအရှင်းသားတွေအများကြီးရှိတယ်အဲ့တော့သူတို့တွေဒီတည်းကိုခံနေလို့ရှိရင်သဘောတော့သူတို့စာရေးဆရာတွေမှာချိန်ထုတ်ထားသူတို့တွေပဲနဲ့ခံပြီးတော့ကုန်စုပြီးပါပြီးတော့စဉ်းစားရတယ်တော်တော်မျက်နှာလေးချင်ခဲ့ပါတယ်ကျွန်တော်သဘောရဖန်ဆီးထားတယ်မတရားဖန်ဆီးထားတယ်အရှင်းသားအများလုံးလုံးရောက်ပြီးပါဆိုတော့ကျွန်တော်သတင်းတောက်တွေတဲ့အတူစာကျင်းသားတွေပြုလုပ်ပြီးပါလို့ဆိုတော့အဲ့လိုအားမျိုးတယ်မတရားဖန်ဆီးတဲ့အရှင်းသားတွေအကုန်လုံးပြုပြီးပါဆိုတော့လုံးဝပဲကျွန်တော်ဟိုဒီသဘောကျတယ်ကျွန်တော်အဲ့လိုပဲပုံပါSo everything that everybody was able to do အခုလိုအမေရိကန်သတင်းသမားဂျင်နီပန်စတာလွတ်မြောက်လာချိန်မှာပဲ AAPP နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်းရဲ့စည်ရင်းအရမြန်မာပြည်တစ်ခုလုံးမှာသတင်းသမား53ယောက်ဖမ်းဆီးချုပ်နှောင်ခံရဆဲဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါမြန်မာပြည်တွင်းငြိမ်းချမ်းရေးနဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေမှာကူညီဆောင်ရွက်ပေးနေတဲ့ဂျပန်နိုင်ငံနိပွန်ဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌမစ္စတာဆဆာကာဝါဟာရှမ်းတိုင်းသားဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီခေါင်းဆောင်တွေနဲ့နိုဝင်ဘာလ16ရက်ညနေပိုင်းကရန်ကုန်မှာပထမဆုံးကြိမ်တွေ့ဆုံခဲ့ပါတယ်။ပထမဆုံးကြိမ်တွေ့ဆုံတာမို့မိတ်ဆက်သဘောနဲ့မြန်မာနိုင်ငံရေးအခင်းကျင်းရှမ်းပြည်နိုင်ငံရေးအခြေအနေတွေကိုဆွေးနွေးခဲ့တယ်လို့ SNLD ပါတီဥက္ကဋ္ဌဦးဆိုင်ညွန့်လွင်က DPP ကိုပြောပါတယ်။ SNLD ပါတီအနေနဲ့လည်းလက်ရှိရှမ်းပြည်နယ်ကစစ်ပေးရှောင်ပြည်သူ1000ကျော်အတွက်ကူညီထောက်ပံ့ပေးဖို့နဲ့ပြည်သူလူထုစီးပွားရေးအပိုင်းမှာလည်းပြည်သူတွေကုန်သွယ်မှုအပိုင်းမှာရွေးချယ်ခွင့်နေပါနေသေးကြောင်းလက်ရှိတရုတ်နိုင်ငံနဲ့သာအဓိကကုန်သွယ်နေရပြီးဂျပန်ကလည်းမန္တလေးမှာကောက်စစ်ဝန်ရုံးလာဖွင့်သင့်ကြောင်းအကြံပြုခဲ့တယ်လို့ဆိုပါတယ်ရှင်မန္တလေးမြို့မှာရှိတဲ့သဘင်ဂီတပညာရှင်တွေအနေနဲ့အခုကာလမှာလုပ်ငန်းတွေကိုစွန့်လွတ်ပြီးအွန်လိုင်းဈေးရောင်းချတာတွေကိုပြောင်းလဲလုပ်ကိုင်လာကြတယ်လို့မန္တလေးမြို့သဘင်နဲ့ဂီတအတိုင်းဝိုင်းထံကသိရပါတယ်။လုပ်ငန်းလည်ပတ်နိုင်ခြင်းမရှိတော့တဲ့အတွက်မိမိတို့မှာရှိတဲ့ပစ္စည်းတွေကိုထုခွဲရောင်းချတာသဘင်နဲ့ဂီတပစ္စည်းတွေကိုလက်စစ်ကန်ရောင်းချတာတွေနဲ့စားတောက်နေထိုင်ခဲ့ကြပြီးရောင်းချစရာမရှိကြတော့တဲ့အတွက်အွန်လိုင်းဈေးရောင်းချခြင်းဘက်ကိုကူးပြောင်းလာကြတာလို့လုပ်ငန်းရှင်တွေကဆိုပါတယ်။ရောင်းချစရာမရှိတော့အွန်လိုင်းကနေအစားအသောက်လေးတွေရောင်းချကြနဲ့တော်တော်လေးအခက်အခဲဖြစ်သွားကြောင်းသပင်တိုင်းဝိုင်းလုပ်ငန်းလုပ်ကိုင်နေသူတူကပြောပါတယ်။လက်ရှိချိန်မှာစာဝတ်နေရေးအခြေအနေခက်ခဲနေပြီးဒီဝိုင်းအသစ်ထောင်နိုင်သူမရှိဘူးလို့မန္တလေးမြို့ကဂီတပညာရှင်တူကပြောပါတယ်။ဒီဝိုင်းတစ်ဝိုင်းကိုထူထောင်မယ်ဆိုရင်1000ဝန်းကျင်လောက်ကုန်ကျမှာဖြစ်ပြီးဒီဝိုင်းပိုင်ရှင်တွေကိုယ်တိုင်ကရှိတဲ့ပစ္စည်းတွေထုခွဲရောင်းချနေရတဲ့အတွက်အရင်လိုပြန်လည်တီးခတ်မယ်ဆိုရင်အသက်ကစပြန်လည်ရင်းနှီးမြှုပ်နှံရမယ်လို့မန္တလေးမြို့ဂီတတိုင်းဝိုင်းမှပညာရှင်တူကပြောပါတယ်စစ်ကောင်စီအစိုးရက COVID-19 ကြောင့်ထိခိုက်နေတဲ့ရုပ်ရှင်ဂီတသဘင်စာနယ်ဇင်းနဲ့မီဒီယာလုပ်ငန်းတွေကိုချင်းငွေခေါ်ယူထားပေမဲ့လည်းမန္တလေးတိုင်းဒေသကြီးတွင်းကရှောက်ထားသူအနည်းငယ်သာရှိတယ်လို့သိရပါတယ်ရှင်။ PT Education ကပထမဆုံးဖွင့်လှစ်ထားတဲ့စတုတ္ထတန်းအတန်းခွဲမှကျောင်းသူကျောင်းသားတွေကို CDM ဆရာဆရာမတွေကိုယ်တိုင်စတင်သင်ကြားပေးနေပြီဖြစ်ပါတယ်။ကျောင်းသူကျောင်းသားတွေကိုသင်ကြားပေးတဲ့အခါမှာလည်းသင်ယူတစ်ခုတည်းသင်ကြားပေးတာမဟုတ်ပဲစိတ်ဝင်စားရှိအောင် club activity တွေနဲ့3လတာလုံးကျောင်းသားကျောင်းသူတွေပညာလဲတက်မြောက်ပြီးပျော်ပျော်ရွှင်ရွှင်လဲဖြစ်ရအောင်သင်ကြားပေးမှဖြစ်တယ်လို့ PT မှတာဝန်ရှိသူတူကပြောပါတယ်။ကျန်ရှိနေတဲ့တန်းခွဲတွေနဲ့ကျောင်းသားလူငယ်တွေဒီခေတ်မှာတက်ထားတဲ့တန်းတွေကိုထပ်မံစီစဉ်ဖွင့်လှစ်သွားအောင်မှာဖြစ်တာကြောင့်စစ်ကြုံပညာရေးကိုတပိတ်မှောက်ပြီးနေအိမ်ကနေအဆက်မပြတ်လေ့လာမှုတွေပြုလုပ်လိုသူများကျောင်းသားကျောင်းသူမိဘများအနေနဲ့ PT Education မှာမိမိတို့ရဲ့သားသမီးတွေကိုတောင်းထားပြီး CDM ဆရာဆရာမတွေကိုထောက်ပံ့နိုင်မှာဖြစ်တယ်လို့ဆိုပါတယ်ရှင်။မော်လမြိုင်မှာ CCTV တပ်ဆင်မှုစီမံကိန်းလုပ်ငန်းတွေဒီလကုန်မှာပြီးစီးနိုင်ဖို့စစ်ကောင်စီကလှုံ့ဆော်နေပါတယ်
ဒီစီမံကိန်းပြီးသွားရင်အများပြည်သူတွေရဲ့လှုပ်ရှားသွားလာမှုကိုစတင်စောင့်ကြည့်နိုင်တော့မှာဖြစ်တဲ့အတွက်ပြည်သူတွေကြားမှာစိုးရိမ်မှုတွေဖြစ်ပေါ်နေပါတယ်။ဒီသတင်းကိုခိုင်ပန်းသူပေးပို့ထားပါတယ်ရှင်။ပေါက်ပိုင်းကတော့ပြီးသွားပြီစက်ပစ္စည်းတွေစတက်နေတာကျိုးတိုင်းဆွဲတာတော့ကျွန်တော်တို့ကဒီပထမပိုင်းကြီးလည်းပြီးသွားပြီ fiber cable fiber cable ကပြီးသွားပြီကျွန်တော်ကင်မရာတွေပဲကျွန်တော်တို့ကလောစင်မတက်ပြီလားကင်မရာတွေကတော့အကုန်ရောက်နေပြီဒီ control center ဘိုင်းကစက်တွေအထိုင်ပြီးသွားမှကင်မရာတွေစတက်မှာနှုတ်လို့ကင်မရာတွေပျောက်တာတို့ပြည့်စည်တာတို့ဖြစ်မှာလို့မတက်ပြီလားဒီမှတ်တမ်းတွေကနေတစ်ချက်တို့လိုက်ပြီးလူတွေကိုဖမ်းမယ်အမေတို့တန်ရရှိတဲ့ဒီ CCTV မှာလည်းတန်ရရှိတဲ့လူတွေကိုတို့ဖမ်းပါတော့နော်ဆိုတော့ပြည်သူတွေကလည်းမလုံခြုံတော့ဘူးဘာလို့လဲဆိုတော့ကိုလုံထားတဲ့များအရာအားလုံးကမှတ်တမ်းရှိနေတဲ့ပုံစံဖြစ်နေတာပေါ့နော်ဆိုတော့ပြည်သူတွေရဲ့အဲ့လိုမဟုတ်ဘူးပေါ့နော်ပြည်သူတွေရဲ့ဘဝကလည်းမလုံခြုံတဲ့အနေအထားမှာရှိတာပေါ့မြန်မာနိုင်ငံဟာ2022မှာနိုင်ငံတကာလေကြောင်းလိုင်းတွေပြန်လည်စတင်ဖို့စီစဉ်ထားခြင်းမပြုသေးခင်လာမယ့်လမှာတရုတ်နဲ့ထိုင်းနယ်စပ်ဂိတ်တွေကိုပြန်လည်ဖွင့်လှစ်သွားတော့မှာဖြစ်ပါတယ်။ COVID-19 ကပ်ရောဂါကနေစီးပွားရေးပြန်လည်ကောင်းမွန်လာတဲ့လက္ခဏာရပ်တွေကြားမှာကာကွယ်ဆေးထိုးနှံမှုနှုန်းတိတိကျကျတိုးလာခြင်းကြောင့်အခုလိုဆုံးဖြတ်ရခြင်းဖြစ်တယ်လို့စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။2022ခုနှစ်ဇန်နဝါရီလမှာတရုတ်နိုင်ငံယူနန်ပြည်နယ်ချွေလီမြို့နဲ့နယ်နိမိတ်ချင်းထိစပ်နေတဲ့မူဆယ်မြို့နဲ့ထိုင်းနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့တာချီလိတ်ဖတ်တောင်းနဲ့ထီခီမြို့၃မြို့တို့မှာခရီးသွားလာခွင့်ကန့်သတ်ချက်တွေကိုဖြေလျှော့ပေးသွားမယ်လို့စစ်ကောင်စီခန့်ပြန်ကြားရေးဝန်ကြီးဦးမောင်အောင်ကပြောပါတယ်။ COVID-19 ဖြစ်ပွားမှုကျဆင်းမှုနဲ့ကာကွယ်ဆေးထိုးအစီအစဉ်အရှိန်ဟုန်နဲ့အတူစစ်ကောင်စီအဖွဲ့ဟာကပ်ရောဂါရဲ့စိန်ခေါ်မှုတွေနဲ့အတူပြည်တွင်းလူမှုရေးမငြိမ်သက်မှုတွေနောက်မှာနိုင်ငံတည်ငြိမ်အေးချမ်းရေးအတွက်လူမှုရေးနဲ့စီးပွားရေးလုပ်ငန်းတွေကိုအရှိန်ဟုန်မြင့်ဆောင်ရွက်နေတယ်လို့လည်းဆိုပါတယ်ရှင်။မန္တလေးမြို့မရပူရမြို့နယ်တောင်တမန်အင်းအနီးရောင်းချနေတဲ့စာအုပ်ဆိုင်ကိုနိုဝင်ဘာလ18ရက်ဒီမနက်7:00နာရီလောက်ကစစ်ကောင်စီတပ်သားတွေလက်နက်နဲ့လာရောက်ချင်းချောက်လူစုခွဲခဲ့တယ်လို့သိရပါတယ်။စာအုပ်အမျိုးမျိုးကိုတပိတ်တာ2000ကျပ်နဲ့ရောင်းချနေတာဖြစ်ပြီးစစ်ကောင်စီတပ်သားတွေဟာရဲဝတ်တွေနဲ့လာပြီးတနက်ပြလူစုခွဲခိုင်းခဲ့တာဖြစ်တယ်လို့မျက်မြင်တွေ့သူတဦးကဆိုပါတယ်။စာအုပ်ရောင်းတာကိုနိုဝင်ဘာလ18ရက်နေ့မှ19ရက်နေ့ထိ3ရက်တိုင်ရောင်းချပေးဖို့အသိပေးထားခဲ့ပေမဲ့အခုလိုကျန်းဖက်စစ်ကောင်စီတပ်သားတွေလက်နက်နဲ့လာရောက်ချင်းချောက်တဲ့အတွက်နောက်ရက်တွေမှာရောင်းချသွားမှာမဟုတ်ဘူးလို့သိရပါတယ်ရှင်။ဒီပဝယ်အားမြင့်နေတာကြောင့် export ဆန်ကျန်ဈေးဟာဈေးမှာဘက်မှာပဲဆက်ရှိနေနိုင်တယ်လို့စံကုန်သည်ချို့ကသုံးသပ်ပါတယ်။ဝယ်အားနည်းနည်းပြန်မြင့်လာတာကြောင့်ဆန်ဈေးကတော့ကျစရာသိပ်မရှိတော့ဘူးလို့စံကုန်သည်တူကဆိုပါတယ်။
ဆန်စပါးဈေးနှုန်းဟာများသောအားဖြင့်မိုးစပါးစတင်ထွက်ပေါ်ချိန်နိုဝင်ဘာလဇန်ပိုင်းကစတင်ကျဆင်းလေရှိပြီးဖေဖော်ဝါရီလကုန်ပိုင်းနဲ့မတ်လဇန်မှာဈေးနှုန်းပြတ်တက်လေရှိပါတယ်။မြန်မာနိုင်ငံစံကုန်သည်အသင်းကထုတ်ပြန်ခဲ့တဲ့စံဈေးနှုန်းတွေအရပြည်ပပို့ဆန်ဖြစ်တဲ့အမထ25မှတ်ဆန်မျိုးစားကမိုးစပါးအသစ်စတင်ထွက်ပေါ်ချိန်ကလေးကယနေ့အထိတအိတ်ကိုကျပ်22,000ကနေ23,000ကြားဝန်းကျင်မှာပဲဈေးငြိမ်နေခဲ့တာကိုတွေ့ရပါတယ်။နိုဝင်ဘာလ16ရက်နေ့အမထ25မှတ်ဆန်108ပါဝင်စံတအိတ်ဈေးနှုန်းကကျပ်22,000ကနေ25,000ကြားဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဒီလိုချိန်မှာဖြစ်ပေါ်ခဲ့တဲ့ဈေးနှုန်းထက်အနည်းငယ်မြင့်တက်နေတာကိုတွေ့ရပါတယ်။ဒီတွင်စားဆန်ဖြစ်တဲ့ပေါ်ဆန်းဆန်သစ်ဈေးနှုန်းတွေကတော့ပြီးခဲ့တဲ့နိုဝင်ဘာဒုတိယပတ်ကစတင်ပြီးပြန်လည်ကျဆင်းလာပါတယ်။နိုဝင်ဘာလဇန်ပိုင်းကတအိတ်ကိုကျပ်39,000ကနေ4,000ကြားထိရှိခဲ့ပြီးတအိတ်ကိုကျပ်9,000ဝန်းကျင်ကျဆင်းလာခဲ့တာပါ။လက်တလုံးမှာမြန်မာဆန်ကိုပြည်ပဝယ်လိုအားကောင်းနေပြီးမြန်မာနိုင်ငံဆန်စပါးသင်းချုပ်ကထုတ်ပြန်တဲ့စာရင်းအရ2021ခုနှစ်အောက်တိုဘာလအတွင်းပြည်ပကိုဆန်တဲ့စကွဲတန်ချိန်2သိန်းကျော်တင်ပို့ထားတယ်လို့သိရပါတယ်။အဲ့ဒီထက်က69%ကိုပြည်လေရေးကျောင်းကတဆင့်တင်ပို့ရောင်းချခဲ့တာဖြစ်ပါတယ်။ကျန်3%ကိုနေဆက်လန်ကျောင်းကနေတင်ပို့ခဲ့တာပါ။တင်ပို့တဲ့နိုင်ငံတွေအနေနဲ့တရုတ်နိုင်ငံကိုပမာဏအများဆုံးတင်ပို့ခဲ့တာဖြစ်ပြီး Ivory Coast, ဖိလစ်ပိုင်, နယ်သာလန်နဲ့ဘယ်လ်ဂျီယံနိုင်ငံတွေအပြင်အခြားနိုင်ငံတွေကိုလည်းတင်ပို့ထားပါတယ်ရှင်။အခြေခံစပါးဈေး9,600,000သတ်မှတ်ထားပေမဲ့ပွဲစားတွေရဲ့ဈေးနှိမ်ဝယ်ယူမှုတန်နဲ့စပါးထွက်နှုန်းကျဆင်းတာတွေကြောင့်ပဲခူးတိုင်းတွင်းကတောင်သူတွေဒုက္ခရောက်နေကြပါတယ်။ထပ်အောင်သတင်းပေးပို့ထားပါတယ်ရှင်။တောင်သူလယ်သမားခွင့်ရင်းနဲ့အကျိုးစီးပွားမြင့်တင်ဦးဆောင်ဖွဲ့က2021ခုနှစ်မိုးရာသီအတွက်အခြေခံညွှန်းစပါးဈေးကိုကျပ်9,600,000သတ်မှတ်ထားတာပါ။ဒါပေမဲ့လည်းမြေပြင်မှာတော့အဲ့ဒီဈေးနှုန်းတိုင်းမရောင်းချရပဲပွဲစားတွေရဲ့ဈေးနှိမ်ဝယ်မှုကိုပဲခူးတိုင်းအတွင်းကတောင်သူတွေခံစားနေကြရပါတယ်။မြေပြင်မှာပွဲစားတွေလာဝယ်တဲ့ဈေးကတင်းတရာကို9သိန်းဝန်းကျင်ပဲပေးတယ်လို့ပဲခူးတိုင်းဖြူးမြို့နယ်အတွင်းကတောင်သူတွေကပြောပါတယ်။တချို့နေရာတွေမှာဆိုရင်9သိန်းတောင်မရပဲ4,800,000ဝန်းကျင်ပဲရတယ်လို့ဆိုကြပါတယ်။ဒီအခြေအနေတွေကြောင့်တောင်သူတွေဟာအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေကြရတာပါ။ကိုတို့ဟိုတနေ့ကတော့ဟိုတနေ့က4-5ရက်လောက်ကပေါ့50ပြအကိုတို့ဘက်မှာလမ်းဆိုးတော့မလာဘူး။အဲ့ဒါက50တောင်မှဝယ်နေတဲ့ပွဲသားချတယ်။ဒီညတော့ဆိုးတော့ကွာ။စပါးစီးရလေအခုဒီတိုင်းကုန်စည်တော့မကိုက်ဘူးလေ။တက်ခါနဲ့အဲ့မျိုးသားလေတအားဒီရထူတက်သွားတော့မသုံးနိုင်လို့သွားတယ်တေကမှ65-90တော့ထွက်အောင်မလို့ရှိတယ်။ဒါပြင်စပါးဆိုင်ရာဒီမှာလေယာသုံးသွင်းအားစုဈေးတွေအစမတန်မြင့်တက်ခဲ့တာကြောင့်မြေဩဇာပါဝင်လေယာသုံးဈေးတွေလည်းအလုံလောက်မသုံးခဲ့ကြရပဲစပါးထွက်နှုန်းကလည်း3ပုံ1ပုံကျော်အထိကျဆင်းခဲ့လို့တောင်သူတွေအတွက်အခက်အခဲပိုဖြစ်နေကြရတာပါ။အရင်တင်းတရာထွက်တဲ့လယ်တွေဟာအခုဆိုရင်တင်း60ဝန်းကျင်ပဲထွက်တော့တယ်လို့ဆိုကြပါတယ်။ဒါအပြင်ချင်းငါးစိုက်ပြိုးရတဲ့တောင်သူတွေအဖို့အတိုးပေးရတာတွေလည်းရှိနေတာကြောင့်ပွဲစားတွေရဲ့ဈေးနှိမ်ဝယ်ယူမှုကိုမငင်းတာပဲရောင်းချနေရပါတယ်။လေသူတို့ကတချို့ကျတော့ကွာဒီလေတွေကသူကကျွန်တော်ကကိုယ်ငွေကိုထည့်ပြီးလုပ်တော့မလို့ကိုယ်တော်ကိုပြန်မြင်ရတာအခုအဲ့လိုဘာသာတိုးနေလောက်တဲ့လူကြောင့်အဲ့ဒါကြီးအဆက်မှာဆိုတော့မဖြစ်နေသူတို့ကျေးဇူးကြီးကြောင်းဒီလိုခက်ခဲတွေကြောင့်လာမဲ့ຫນွေတပားဆိုင်ရာဒီမှာစပားဆိုင်ပြိုးဖို့အတွက်တော့မဖြစ်နိုင်တော့ဘူးလို့တောင်သူတွေကပြောဆိုကြပါတယ်။အာနာသိမ်းပြီးနောက်ကုန်စည်နှုန်းကြီးမြင့်တာကျပ်ငွေတန်ဖိုးကျဆင်းတာတွေကြောင့်တပြည်လုံးကပြည်သူတွေဒုက္ခရောက်နေကြတာဖြစ်ပြီးအခြေခံလူရန်စားတွေအဖို့တော့အဲ့ဒီတန်တွေကိုပိုပြီးခံစားနေရပါတယ်။ကျွန်တော်ထပ်အောင်ပါ။ထိုင်းနိုင်ငံကိုတရားမဝင်လူပို့ပြီးတာဝန်မယူတဲ့ပွဲစားတွေကိုဖမ်းဆီးအပြစ်ပေးအရေးယူမယ်လို့အပြစ်ရတိုင်းသားလက်နက်ကိုင်ဖွဲ့တစ်ဖွဲ့ဖြစ်တဲ့မွန်ပြည်သစ်ပါတီကတတိပေးလိုက်ပါတယ်။မြန်မာနိုင်ငံမှာဆက်အာဏာသိမ်းမှုနဲ့ COVID-19 ရောဂါအခြေအနေကြောင့်စီးပွားရေးကျဆင်းပြီးအလုပ်ကိုင်ရှားပါးကနေ့စဉ်လူရနဲ့ချီပြီးအိန္ဒိယနိုင်ငံတွေစီဝင်ရောက်လုပ်ကိုင်နေကြပါတယ်။ပွဲစားတွေဟာထိုင်းသွားလို့သူတွေစီကဝန်ဆောင်ကတဦးကိုဘတ်2,000မှ2,000ခွဲထိကောက်ခံပြီးလိုရာခီးထိရောက်အောင်တာဝန်မယူတာတွေလန်ခုလက်မှာပြစ်ထားခဲ့လို့ဒုက္ခရောက်တာတွေရဲဖမ်းခံရတာတွေရှိနေတာပါမွန်ပြည်သစ်ပါတီထိန်းချုပ်နေမြေတွင်တာဝန်မယူတဲ့ပွဲစားတွေ့ရှိပါကတိုင်ကြားနိုင်ကြောင်းနဲ့မွန်ပြည်သစ်ပါတီဖျားသုံးစုနေမြေမူနိုင်ကျော်မိုးက GPP ကိုပြောပါရရှင်
င်ဂျာတွေကိုနေရပြန်ပို့ဖို့မြန်မာကိုပြင်းပြင်းထန်ထန်သုံးဝင်လွှာပေးပို့မယ်လို့အင်ဒိုနီးရှားကဒီကနေ့နိုဝင်ဘာ18ရက်မှာကတိပြုလိုက်ပါတယ်။ဝန်ကြီးချုပ်ရှိတ်ဟာစီနာနဲ့တွေ့ဆုံချိန်မှာရိုဟင်ဂျာတပ်တဲကိုဖြည့်ရှင်းဖို့အတွက်မြန်မာနိုင်ငံကိုပြင်းထန်တဲ့သုံးဝင်လွှာပေးပို့သွားမှာပါလို့ပြောကြားခဲ့တာပါ။အတင်းကျပ်ဝင်ရောက်ရွှေ့ပြောင်းနေထိုင်ခဲ့တဲ့ရိုဟင်ဂျာတွေကိုဘင်္ဂလားဒေ့ရှ်ကစောင့်ရှောက်ပေးနေတာ3နှစ်ကျော်ကြာမြင့်ခဲ့ပြီးဖြစ်ပြီးဒါဟာဘင်္ဂလားဒေ့ရှ်အတွက်ကြီးမားတဲ့ဝန်ထုတ်ဝန်ပိုးတစ်ခုပါပဲလို့ရှိတ်ဟာစီနာကပြောပါတယ်။အစည်းအဝေးပြီးမှဝန်ကြီးချုပ်ရဲ့သတင်းထုတ်ပြန်ရေးအတွင်းဝန်အီဆန်နူကာရင်ကသတင်းသမားတွေကိုရှင်းလင်းပြောကြားခဲ့ပါတယ်ရှင်။ဆိုစေးတွေတုံးထားတဲ့အဝတ်အထည်တွေဝယ်လိုအားတိုးလာနေလို့အင်ဒိုနီးရှားနိုင်ငံကပါတိတ်အထည်ထုတ်လုပ်သူတွေဟာဒီတောတွေထဲကကျွေးကြနေတဲ့အသီးတွေကိုရှာဖွေစုဆောင်းနေကြပါတယ်။ဒီတောထက်ကရတဲ့ပစ္စည်းတွေနဲ့ဆေးဆိုးတဲ့အတွက်ကုန်ကျစရိတ်လျှော့ချနိုင်ပြီးသဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းရမှာအကူအညီရတယ်။ဒီတောတွေကိုထိမ့်သိမ်းဆောက်ရှောက်ပြီးသားဖြစ်တယ်။သစ်ပင်တွေကိုခုံမပစ်ပဲကျွေးကြလာတဲ့အသီးတွေရွက်တွေကိုသာသုံးတယ်လို့ပါတိတ်အထည်ထုတ်လုပ်သူဆိုဒီကင်ကပြောပါတယ်။ပါတိတ်ဟာအင်ဒိုနီးရှားအထည်လိပ်တွေနဲ့အထည်ချောထည်တွေပေါ်ကအပွင့်ခတ်တွေကိုရေးဆွဲရမှာသုံးတဲ့ရိုးရာဆိုးစေးနည်းပညာဖြစ်ပါတယ်။ကျူမောင်း1,900 ကျော်ရှိတဲ့အင်ဒိုနီးရှားနိုင်ငံအတွက်ဒီတောတွေဟာသဘာဝပတ်ဝန်းကျင်အတွက်အရေးပါတဲ့အခန်းကဏ္ဍမှာရှိနေပါတယ်။ငါးတွေကနန်းတွေအတွက်အရေးကြီးတဲ့အစာကွင်းဆက်ဂေဟစနစ်ဖြစ်ရုံမကဆူနာမီရေလှိုင်းတွေကနေလည်းကမ်းခြေတွေကိုကာကွယ်ပေးနေပါတယ်။မိုးသစ်တောတွေနဲ့စိတ်မြေတွေထက်စားရင်ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့ကိုလည်းပိုပြီးထိထိရောက်စုပ်ယူနိုင်ပါတယ်။ဓာတုဗေဒဆိုးစေးထက်စားရင်အယောင်ပိုမိတ်ပေမဲ့သဘာဝဆိုးစေးတွေဟာသဘာဝပတ်ဝန်းကျင်နဲ့ပိုတင့်တော်ပြီးအရည်သွေးနဲ့တာရှည်ခံမှုကြောင့်ဈေးကွက်တန်ဖိုးပိုမြင့်တယ်လို့အင်ဒိုနီးရှားနိုင်ငံဂျန်ဒေးရဲဆိုဒီယာမန်တက္ကသိုလ်ကဒီတောဆိုင်ရာဂေဟဗေဒပညာရှင်အာဝင်းအာဒလီကပြောပါတယ်ရှင်။သီရိလင်္ကာနိုင်ငံမှာနိုင်ငံခြားအရန်ငွေကျဆင်းလာတာကိုစီမံခန့်ခွဲဖို့နိုင်ငံရဲ့တစ်ခုတည်းသောရေနံချက်စက်ရုံကိုယာယီပိတ်ခဲ့ရတယ်လို့စွမ်းအင်ဝန်ကြီးကနိုဝင်ဘာ16ရက်မှာပြောလိုက်ပါတယ်။ဒါကြောင့်ဓာတ်ဆီဆိုင်တွေမှာကားရန်ရှည်ကြီးတွေတန်းစီစောင့်ဆိုင်နေကြရပါတယ်။52နှစ်သက်တမ်းရှိပြီဖြစ်တဲ့ဆာဘူဂါစကန်ဒါရေနံချက်စက်ရုံဟာတရက်ကိုရေနံစိမ်းစီပေါင်း9000ကိုထုတ်လုပ်နိုင်စွမ်းရှိပြီးတနင်္လာနေ့ကစပိတ်လိုက်ရပြီလို့ဝန်ကြီးကပတ်စဉ်ကျင်းပတဲ့အစိုးရအဖွဲ့စည်းဝေးတွင်ပြောပါတယ်။အစိုးရအဖွဲ့မှာလုံလောက်တဲ့အမေရိကန်ဒေါ်လာရနိုင်ပြီဆိုရင်ရေနံတင်သွင်းမှုပြန်စမယ်လို့ဝန်ကြီးကပြောပေမဲ့ဘယ်တော့ပြန်စဖြစ်မလဲဆိုတဲ့အချိန်အသေးစိတ်ကိုမပေးခဲ့ပါဘူး။အခုတော့လောင်စာနဲ့အရန်ငွေအတွက်သီရိလင်္ကာဆိုရဟာအိန္ဒိယဆိုရစီကအမေရိကန်ဒေါ်လာသန်း900ချင်းယူဖို့ညှိနှိုင်းရေးစ조사နေပါတယ်။2021ခုနှစ်ရဲ့ပထမ6လမှာသီရိလင်္ကာနိုင်ငံဟာလောင်စာပြည်တွင်းတင်သွင်းဖို့အမေရိကန်ဒေါ်လာ 2.2 ဘီလီယံကိုသုံးခဲ့ပြီးတင်သွင်းကုန်သုံးစရိတ်အမြင့်ဆုံးသုံးခဲ့တာလို့ရိုက်တာသတင်းဌာနကစီရင်ခံပါတယ်ရှင်။မြောက်ကိုရီးယားနိုင်ငံမှာမူကျူကျောင်းတစ်ကျောင်းကကျောင်းသားလေးတွေရဲ့ပါရမီကိုပြိုးထောင်ပေးဖို့တင်ရိုးပြပလှုပ်ရှားမှုအမျိုးမျိုးကိုစတင်မိတ်ဆက်ခဲ့ပါတယ်။မူနီမူကျူကျောင်းမှာကျောင်းသားလေးတွေဟာပုံမှန်ပညာရေးသင်ခန်းစာတွေသာမကကခုံတာဂီတာတီးတာနဲ့စာပကြီးအလှရေးတာပါဝင်လှုပ်ရှားမှုအမျိုးမျိုးမှာပါဝင်လေ့ကျင့်နေတာကိုမြောက်ကိုရီးယားဆိုရမီဒီယာ KCNA ကရိုက်တာသတင်းဌာနစီပေးပို့တဲ့ရုပ်သံထဲမှာတွေ့ရပါတယ်။ဒီရုပ်သံကိုတိကျလွတ်လွတ်လပ်လပ်စစ်ဆေးအတည်ပြုနိုင်တာတော့မရှိပါဘူး။ကလေးတွေရဲ့ဉာဏ်ရည်ဖွံ့ဖြိုးမှုအတွက်အစောပိုင်းကလေးတွေရဲ့ပညာရေးကအရေးကြီးပုံကိုကျောင်းကအသိမှတ်ပြုထားတယ်လို့ကျောင်းအုပ်ကြီးဂျွန်ယွန်းဟွေက KCNA သတင်းဌာနကိုပြောပါတယ်။မြောက်ကိုရီးယားနိုင်ငံမှာမနှစ်ကဇွန်လကလေးကကျောင်းတွေကိုပြန်ဖွင့်ခဲ့တာပါ။မြောက်ကိုရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံတယောက်မှစီရင်မခံခဲ့ပါဘူး
ဒါပေမဲ့နေဆက်ကိုပိတ်ဆို့တာနဲ့ပြည်တွင်းခီးသွားမှုတားမြစ်ကန့်သတ်တာတွေအပါအဝင်ကူးစက်မှုတိုက်ဖျက်ရေးလှုံ့ဆော်ချက်တွေကိုချမှတ်ဆောင်ရွက်ခဲ့ပါတယ်ရှင်ဟေတီနိုင်ငံကအကြမ်းဖက်ကိုင်းတွေပေါ်တင်းတင်းမာမာရပ်တည်မယ်လူသက်သမားတွေလိုသဘောထားဆက်ဆံမယ်လို့ဟေတီဝန်ကြီးချုပ်အီရီယယ်ဟင်နရီကနိုဝင်ဘာ16ရက်မှာကတိပြုလိုက်ပါတယ်ဟေတီမှာတရင်ပတ်ချီပြီးလောင်စာစီတက်လက်ခဲ့ပြီးမှဓာတ်ဆီဖြန့်ဖြူးဖို့ခွင့်ပြုနိုင်ရေးလောင်စာသိုးလောင်ကန်တွေကိုပိတ်ဆို့ထားတာကိုယာယီပြန်ဖွင့်ပေးမယ်လို့ဟေတီကိုင်းအုပ်စုတစုကကြေညာခဲ့တာပါအဲ့ဒီနောက်ဝန်ကြီးချုပ်ကအခုလိုပြောလိုက်တာဖြစ်ပါတယ်ဝန်ကြီးချုပ်ယာဒူကနှုတ်ထွက်ပေးဖို့ဖိအားပေးချင်တယ်လို့ခိုင်းကောင်းဆောင်ဂျင်မီဘာဘီကျူချေရစ်စီယာကအရင်လကပြောခဲ့ပါတယ်ဝန်ကြီးချုပ်ကတော့အစိုးရဟာရာဇဝတ်သားတွေနဲ့ညှိနှိုင်းမှာမဟုတ်ဘူးလို့တုံ့ပြန်ပြောဆိုပါတယ်။ခေါင်းစားပြက်လက်မှုနဲ့ပတ်သက်တဲ့လုံခြုံရေးပြဿနာတွေကိုကိုးကားရင်ကနေဒါတန်ယုံကမရှိမဖြစ်မဟုတ်တဲ့သူတွေကိုတန်ခေါ်နေတယ်လို့ကနေဒါဆိုရကအရင်ပတ်မှာပြောပါတယ်။အမေရိကန်ကတော့သူ့နိုင်ငံသားတွေဟေတီနိုင်ငံထဲကနေထွက်ခွာကြဖို့ဒီသတင်းပတ်ထဲမှာထောက်ခံချက်ပေးခဲ့ပါတယ်။ခေါင်းစားတင်ရင်တွေဘေးကင်းတာတေချာစေရေးအစိုးရကရဲ့အဆောင်ရှောက်တွေစီစဉ်ပေးခဲ့ပြီးပြီလို့ဝန်ကြီးချုပ်ကအရင်လကပြောခဲ့ပါတယ်ရှင်။ပါကီနာဖာဆိုနိုင်ငံရဲ့မြို့တော်ဝါဂါဒူဂူကလမ်းတွေပေါ်မှာရာချီတဲ့ဆန္ဒပြသူတွေနိုဝင်ဘာ16ရက်ကချီတက်ခဲ့ကြပြီးသမ္မတကိုယာဒူကဆင်ပေးဖို့တောင်းဆိုခဲ့ကြပါတယ်။နိုင်ငံရှေ့ပိုင်းနဲ့မြောက်ပိုင်းမှာလွှမ်းမိုးနေတဲ့စစ်သွေးကြွတွေကိုနှိမ်နင်းဖို့ပြက်ကွက်လို့ကြံခဲ့တဲ့သတင်းပတ်ကုံရက်ကစစ်သား28ယောက်နဲ့ရက်သား4ယောက်သေဆုံးခဲ့တဲ့အတွက်အခုလိုဆန္ဒပြနေတာဖြစ်ပါတယ်။ဒီနေ့ကနေ့ကတိုက်ခိုက်မှုဟာ4နှစ်ကြာအစ္စလာမစ်ပုံချမှုအတွင်းစစ်တီတွေဒုက္ခရောက်ဆုံးဖြစ်ခဲ့ရတာပါ။4နှစ်တွင်လူရောက်ထောင်ချီသေဆုံးခဲ့ပြီးလူတသန်းလောက်အိုးပြစ်အိမ်ပြစ်ထွက်ပြေးခဲ့ရပါတယ်။အင်နာတာမြို့ကရဲစခန်းဟာစားနပ်ရိက္ခာပြတ်လတ်နေပြီးကြံခဲ့တဲ့သတင်းပတ်2ပတ်စလုံးတွစ်ဆန်တွေကိုတပ်ဖြတ်စားနေရတယ်လို့ရဲစခန်းမှုကအထက်လူကြီးတွေစီအရင်ဘက်ကပေးပို့တဲ့ဂျင်းနှန်းစာထဲမှာဖော်ပြထားပါတယ်။မြို့တော်ကလမ်းတွေတစ်လျှောက်ကျွေးကြော်နေတဲ့လူအုပ်ကြီးကသမ္မတခါဘိုတွေယာရုကဆင်းဖို့စော်ဩနေပြီးတင်သစ်တပ်တွေကအစ္စလာမစ်စစ်သွေးကြွတွေကိုရှာဖို့ကင်းလှည့်ဖို့တောင်းဆိုနေကြပါတယ်ရှင်။အမေရိကန်ဆိုရရဲ့ထိုင်ဝမ်ပေါ်မူဝါဒကမပြောင်းလဲဘူးအမေရိကန်ဟာထိုင်ဝမ်လွတ်လပ်ရေးအတွက်အားပေးနေခဲ့တာမဟုတ်ဘူးလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကသတင်းတောက်တွေကိုနိုဝင်ဘာ16ရက်မှာပြောလိုက်ပါတယ်ထိုင်ဝမ်သားတွေသူတို့ထိုင်ဝမ်အဥပဒေကလိုအပ်ချက်အတိုင်းအတိအကျလုပ်ဖို့ကိုပဲအားပေးနေခဲ့တာလို့ဘိုင်ဒန်ကပြောပါတယ်ဘိုင်ဒန်ဟာတရုတ်သမ္မတရှီကျင့်ဖျင်နဲ့အရင်ညကကောင်းမွန်တဲ့စည်းဝေးကိုဆွေးနွေးခဲ့တယ်လက်ထောက်တွေကအရေးကိစ္စတွေကိုဆက်လုပ်လိမ့်မယ်လို့လည်းဘိုင်ဒန်ကသတင်းတောက်တွေကိုနယူးဟမ်ရှိုင်းယာလီဝင်းမှာပြောခဲ့ပါတယ်။နိုဝင်ဘာလ15ရက်ကစီဝေးတွင်ထိုင်ဝမ်ရေးဘလို့တိုးတက်မှုရှိခဲ့လဲလို့သတင်းတောက်တွေကမေးရမှာဘိုင်ဒန်ကကျွန်တော်တို့ထိုင်ဝမ်အဥပဒေကိုထောက်ခံတယ်ဆိုတာရှင်းအောင်လုပ်ခဲ့တယ်လို့ပြောပါတယ်။ထိုင်ဝမ်ကလွတ်လပ်ရေးရဖို့ကြိုးစားပြီးတရုတ်ပြည်မကြီးအစိုးရရဲ့မြင်းညီကိုကြော်လာခဲ့ရင်တရုတ်ပြည်မကြီးဆိုရဟာပြက်ပြက်သားဆုံးဖြတ်မယ်လို့ရှီကျင့်ဖျင်ကဘိုင်ဒန်ကိုစီဝေးတွင်မှာပြောခဲ့ပါတယ်ရှင်အမျိုးသားတဦးလို့ဖြစ်နေတဲ့အီရန်မျိုးသမီးကိုသမားကိုကြားမစစ်ဆေးပေးဖို့ဂျော်ဒန်ဘောလုံးဖွဲ့ချုပ်ကတောင်းဆိုထားပါတယ်အီရန်နဲ့ဂျော်ဒန်မျိုးသမီးတင်းတို့ဟာပြီးခဲ့တဲ့စက်တင်ဘာလကအာရှမျိုးသမီးချစ်စစ်ပွဲကစားခဲ့ပြီးအီရန်ကပနတီအဆုံးဖြတ်မှာနိုင်ရပြီးချစ်စစ်ပွဲအောင်သွားခဲ့တာပါပနတီအဆုံးဖြတ်မှာပနတီ2ကြိမ်ကိုကောက်ွယ်ခဲ့တဲ့အီရန်ကိုသမားဟာမျိုးသားတဦးပုံစံရှိတာကြောင့်ဂျာမစစ်ဆေးပေးဖို့ဂျော်ဒန်ဘက်ကအာရှဘောလုံးဖွဲ့ချုပ်ကိုတောင်းဆိုခဲ့တာပါအသက်32နှစ်ရှိအီရန်မျိုးသမီးအသင်းကိုသမားဇောရချ်ကူဒီယာအီကိုဂျာမစစ်ဆေးပေးဖို့တောင်းဆိုတဲ့အပေါ်အီရန်အသင်းဆရာဝန်ကစိုးရိမ်စရာမလိုကြောင်းမှတ်ချက်ပေးခဲ့ပြီးအီရန်အသင်းမန်နေဂျာကလည်းရှုံးနိမ့်မှုအပေါ်စင်ကြေပေးနေတာဖြစ်တယ်လို့ပြန်လည်ထုတ်ပြန်ပါတယ်။ FIFA ဒုတိယဥက္ကဋ္ဌဟောင်းဖြစ်သူဂျော်ဒန်အိမ်ရှိမင်းသားအလီကတော့အမျိုးသားဖြစ်နေမယ်ဆိုရင်အလွန်စိုးရိမ်စရာကောင်းပြီးအမြန်ဆုံးစစ်ဆေးပေးဖို့တောင်းဆိုကြောင်းပြောပါတယ်။အာရှဘောလုံးဖွဲ့ချုပ်ဘက်ကတော့စုံစမ်းစစ်ဆေးနေဆဲဖြစ်ပြီးမှတ်ချက်တစုံတရာမပေးလို့ကြောင်းပြောထားပါတယ်ရှင်။ ချီလီ
အသင်းအနေနဲ့ play-off အဆင့်ကနေကမ္ဘာဖလားခြေစစ်ပွဲအောင်မြင်အောင်လှုပ်ဆောင်ပြီးချန်ပီယံဆုဖလားပါရယူနိုင်တယ်လို့နီးပြမန်ချီနီကပြောပါတယ်။အီတလီအသင်းဟာခြေစစ်ပွဲအုပ်စုအဆင့်မှာဒုတိယနေရာမှာသာရပ်တည်နိုင်ခဲ့တာကြောင့်12သင်းပါဝင်တဲ့ play-off အဆင့်ဆက်ကစားရမှာဖြစ်ပြီးအဲ့ဒီ12သင်းထဲက3သင်းသာခြေစစ်ပွဲအောင်မြင်မှာဖြစ်ပါတယ်။အီတလီနီးပြမန်ချီနီကတော့ခြေစစ်ပွဲဓာတ်ရိုက်မအောင်ခဲ့ပေမဲ့ကမ္ဘာဖလားကိုသွားနိုင်မယ်လို့ယုံကြည်နေပြီးချန်ပီယံဆုဖလားတောင်ရယူနိုင်ခဲ့တယ်လို့ဆိုခဲ့တာပါအခုချိန်ကနေမလမတိုင်ခင်အထိတည်ငြိမ်နဲ့သေချာပြင်ဆင်သွားရမှာဖြစ်ကြောင်းကမ္ဘာဖလားစီသွားခွင့်ရအောင်လှုံ့ဆော်ပြီးချန်ပီယံတောင်ရယူနိုင်ပြီးအဲ့ဒီလိုဖြစ်မယ်လို့လုံးဝယုံကြည်မှုရှိကြောင်းနီးပြမန်ချီနီကပြောပါတယ်လက်ရှိဥရောပချန်ပီယံအီတလီအသင်းဟာ2019ခုနှစ်က play-off အဆင့်မှာဆွီဒင်ကိုရှုံးနိမ့်ခဲ့လို့2018ကမ္ဘာဖလားကိုလွဲချော်ခဲ့ပူပါတယ်ရှင်။